ဆန္ဒ expansion ဝါကျများချက်တွေလေ့လာခြင်းကိုကျွန်တော်စပြီးလေ့ကျင့်အောင်ဖြစ်ပါတယ်ခင်ဗျာအခုကတော့ number 9ဖြစ်ပါတယ်သူကဘယ်လိုလဲဆိုတော့ erosion ဆုံး sentence ကနေပြီးတော့တဖြည်းဖြည်းနဲ့ထပ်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 ထည့်ပြီးတော့ sentence ကိုကျွန်တော်ဆွတ်ဆန့်တယ်ပေါ့နော်ဆွတ်ဆန့်ပြီးတော့ထည့်ပြီးတော့ရေးသားခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်အရေးစွမ်းရည်ကိုပို့ပြီးတော့မြင်မာလာစီတဲ့လေ့ကျင့်ရမယ်ဖြစ်ပါတယ်ဆက်ကြည့်အောင်ပါပထမဆုံး sentence ကြောင်းကိုစပြီးတော့ရေးကြည့်ပါဖြစ်ပါတယ် it isn't easy ဘယ်လိုလဲပါလို့ရှိမှာလဲဆက်ကြည့်အောင်နော် it isn't easy for him to drag a lure ကနောက်ကကျွန်တော် for plus him to drag a lure ကထပ်ထည့်လိုက်ပါတယ် it isn't easy for him to get a job to plus infinitive ပုံစံထပ်ထည့်လိုက်ပါတယ်အလုပ်ရဖို့ to drag မလွယ်ဘူးပါ wrong it isn't easy မလွယ်ပါပြီးတော့ထပ်ထည့်တယ် it isn't easy for him to drag မလွယ်ပါ it isn't easy for him to get a job အလုပ်ရဖို့ to drag မလွယ်ပါကျွန်တော်ဆက်ကြည့်အောင်ပါဟုတ်ပြီကျွန်တော်ဒီကုမ္ပဏီမှာအလုပ်ရဖို့တူတူမလွယ်ပါဘယ်လိုပြောမလဲဒီကုမ္ပဏီမှာ at this company ဟုတ်ပြီဒီကုမ္ပဏီမှာသူ့အတွက်အလုပ်ရဖို့မလွယ်ဘူး it isn't easy for him to get a job at this company ညာနော်ဆက်ကြည့်အောင်စည်ရင်းတွေလိမ့်နေနာမည်ပြက်ရှိလို့ဒီကုမ္ပဏီမှာသူအလုပ်ရဖို့မလွယ်ဘူးအဲဒါအပေါ်ကိုဆက်ယူမယ်ကျွန်တော်စည်ရင်းတွေလိမ့်စည်ရင်းတွေလိမ့်တာတော့ cook the box အဲ့ဒီ idiom ကိုသုံးပါလေ cook the box စည်ရင်းလိမ့်ဒီနာမည်ပြက်ရှိလို့နာမည်ပြက်ကတော့သူ shady pass လို့နာမည်ပြက်ရှိတဲ့အတိတ်ပေါ့နော်အဲ့ဆိုရင်စည်ရင်းတွေရှိတယ် sorry စည်ရင်းတွေလိမ့်တဲ့နာမည်ပြက်ရှိလို့ဒီကုမ္ပဏီမှာသူအလုပ်ရဖို့မလွယ်ဘူးဆိုရင်ဘယ်လိုရေးမလဲကျွန်တော်ဆက်ကြည့်အောင်နော်အဲ့ဆိုရင်စည်ရင်းတွေလိမ့်တဲ့နာမည်ပြက်ရှိလို့သူဒီကုမ္ပဏီမှာအလုပ်ရဖို့မလွယ်ဘူးဆိုရင်ကျွန်တော်ဘယ်လိုရေးမလဲစည်ရင်းတွေလိမ့်တဲ့နာမည်ပြက်ရှိလို့ due to တော့ကြောင့် due to his shady past နာမည်ပြက်ရှိလို့ due to his shady past of cooking the book စင်ရွေလိမ့်နဲ့နာမည်ပြက်ရှိလို့ it isn't easy for him to do လွယ်ဘူး to get a job အလုပ်ရဖို့ at this company ဒီကုမ္ပဏီမှာအလုပ်ရဖို့သူ့အတွက်လွယ်ဟုတ်ပြီပြန်ပြောမယ်ဆိုရင်စင်ရွေလိမ့်နဲ့နာမည်ပြက်ရှိလို့ဒီကုမ္ပဏီမှာသူအလုပ်ရဖို့မလွယ်ဘူး due to his shady past of cooking the boss it isn't easy for him to get a job at this company ကြားမလားဒါနံပါတ်1ဖြစ်ပါတယ်ကျွန်တော်ဆက်ပြောကြည့်အောင်ပါဟုတ်ပြီ now sentence တစ်ခုကိုဆက်ကြည့်အောင်နော်ခင်လေးနှစ်မောင်ကိုမမှတ်မိခဲ့ဘူးခင်လေးနှစ်မောင်ကိုမမှတ်မိခဲ့မှတ်မိတယ်ဆိုတာကိုကျွန်တော် recognize ဆိုတဲ့ verb ကိုသုံးပါတယ်အဲ့ဆိုရင်ခင်လေးနှစ်မောင်ကိုမမှတ်မိခဲ့ဘူးဆိုရင်ခင်လေး didn't recognize နှစ်မောင်ဒါတော့ရိုးရှင်းတဲ့ sentence တောင်ဖြစ်ပါတယ်အားလုံးလည်းရမယ်ထင်ပါတယ်ဆက်ကြည့်အောင်ပါခင်လေးနှစ်မောင်ကိုယုတ်တရက်မမှတ်မိခဲ့ဘူးဒါယုတ်တရက်ဆိုတဲ့သူကတလုံးပိုလာဖြစ်ပါတယ်ယုတ်တရက်ဆို suddenly လို့သုံးပါတယ်ယုတ်တရက်မမှတ်မိခဲ့ဘူးခင်လေး didn't suddenly recognize နှစ်မောင်ခင်လေးနှစ်မောင်ကိုယုတ်တရက်မမှတ်မိခဲ့ဘူးရမယ်ထင်ပါတယ်ဆက်ကြည့်အောင်ပါဘုရားဆက်ရင်ပဲတစ်ချိန်ကစင်းရဲတာစိုက်ကားသမားနှင်းမောင်ကိုခင်လေးရုတ်တရက်မှတ်မိခဲ့ဘယ်လိုရေးမလဲတစ်ချိန်ကစင်းရဲတာစိုက်ကားသမားနှင်းမောင်ကိုခင်လေးမှတ်မိခဲ့ဆိုတာကိုစိုက်ကားသမားကိုကျွန်တော် try shot driver လို့သုံးပါတယ်တစ်ချိန်က once တစ်ချိန်က the once စင်းရဲတာ the once ပူအောင်ဟုတ်ပြီကျွန်တော်ဒါဆိုရင်ဘယ်လိုရေးမလဲဆိုတော့ဆက်ပြီးတော့ကြည့်အောင်နော်စင်းရဲတာစိုက်ကားသမားနှင်းမောင်ကိုခင်လေးရုတ်တရက်မှတ်မိခဲ့Kinley didn't recognize, didn't suddenly recognize Nimao, the ones who were trying short drive. You know, now it's in a position. She had now and now and now, comma, can be a year. Now and now, she had now to do it. Kinley got the chain as the end of the Nimao, the end of the year. Kinley didn't suddenly recognize Nimao, the ones who were trying short drive. Yeah, no, okay, set you up. တမိုးကြီးဝိတွေကိုတက်ရက်တေးတတ်စွာဝစ်စင်ရဲ့ချောမောနေတော့တစ်ချိန်ကစိုက်ကားသမားနှင်းမောင်ကိုခင်လေးရုတ်တရက်မှတ်မိခဲ့ပြီ။အဘိဓါကိုကျွန်တော်တို့ဘယ်လိုရေးမလဲဆိုတာကိုဆက်ပြီးတိလာအောင်ဖြစ်ပါတယ်ဆက်ကြည့်အောင်ပါ။တမိုးကြီးဝိတွေကိုတက်ရက်တေးတတ်စွာဝစ်စင်ရဲ့ချောမောနေတော့တစ်ချိန်ကစင်ရသာစိုက်ကားသမားနှင်းမောင်ကိုခင်လေးရုတ်တရက်မှတ်။အဘိတမိုးကြီးဝိတွေဘယ်လိုပြောမလဲ expensive clothes တက်ရက်စွာ neatly ကျက်စီရှိစွာ elegantly နောက်တစ်ခါချောမောလှပါတယ် handsome ဒါတွေကိုတုံးပြီးတော့ကျွန်တော်ရေးမှာဖြစ်ပါတယ်ဘယ်လိုရေးရမလဲဆိုတော့တစ်စင်းချင်းကျွန်တော်တစ်ချောင်းချင်းရေးကြည့်အောင်နော်ဆက်ကြည့်အောင်ပါဟောပြီသူကတမိုးကြီးဝတ်တွေဝတ်စင်တယ်ဘယ်လိုပြောမလဲ he was dressed in expensive clothes ဒါမှမဟုတ်လဲ he wore expensive clothes the expensive clothes ဆိုလဲဒါရပါတယ် as sorry he was dressed in expensive clothes သူတမိုးကြီးဝတ်တွေကိုဝတ်စင်တယ်ဟောပြီကျွန်တော်တစ်စင်းချင်းထပ်ဖြည့်အောင်နော်သူကတမိုးကြီးဝတ်တွေကိုတည်တည်တတ်တတ်နဲ့ကျက်စီရှိစွာဝတ်စင်တယ် he was dressed neatly and elegantly ကျွန်တော် effort နှစ်ခုကိုထပ်ထည့်ပါတယ် he was dressed neatly and elegantly in expensive clothes သူဟာတမိုးကြီးဝတ်တွေကိုတည်တည်တတ်တတ်နဲ့ကျက်စီရှိစွာဝတ်စင်တယ် he was dressed neatly and elegantly in expensive clothes သူတမိုးကြီးဝတ်စားတွေကို
ဒီဒေသတချက်တည်ရှိတော့ဝစ်စင်ပြီးတော့ချောမောလှပေါင်နေပုံရတယ် He was dressed neatly and elegantly in expensive clothes and looking handsome ထပ်ထည့်ပါတယ် He was dressed neatly and elegantly in expensive clothes and looking handsome ဟုတ်ပြီကျွန်တော်တို့ဒါဆိုရင်ဆက်ပြီးကြည့်အောင်ပါသူဟာတမိုးကြီးဝတ်တွေကိုဒီဒေသတနဲ့ကျတိရှိတော့ဝစ်စင်တာပဲချောမောလှပနေတဲ့အတွက်ကြောင့်ဖြစ်တယ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့ conjunction တစ်ခုနဲ့ second set တစ်ခုနဲ့ဆက်ပြီးရအောင်။ S နဲ့ရေးရရတယ် because နဲ့ရေးရရကျွန်တော်ဒီမှာတော့ S နဲ့ရေးထားပါမယ်။ S he was dressed neatly and elegantly in expensive clothes and looking handsome. ဟုတ်ပြီဒါဆိုရင်ကျွန်တော်တို့တစ်ချောင်းလုံးကိုဆက်ပြီးရမယ်ဘယ်လိုဖြစ်လာမလဲဆက်ကြည့်အောင်နော်။ဟိုတမိုးကြီးဝတ်တွေတမိုးကြီးဝတ်တွေဆိုဒီသက်သက်ချောမောနေကျတိရှိကဝစ်စင်တာပဲချောမောတာဆိုင်ကားကတင်မှာကိုခင်းလေးရုပ်ပြကျွန်တော်တို့ကဘယ်လိုရေးလဲ conjunction လေး grand suddenly recognize name s ne giri ya le because ne once you talk about fashion right a chain a cns he was dressed neatly and he was dressed expensive neatly and looking to her hobby da ta ne ta ta ye jet di shi do wo sin ya lo phi se expensive clothes ta mo ji wo ta mo ji wo twi looking ta ta ne and chom mo shi do wo sin da chom mo na ba se kin le grand suddenly recognize conjunction to fashion set as he was dressed neatly and he was dressed expensive neatly and because ne talk about s ne ta mo ji wo twi was dressed neatly expansion side guard မှာ CN data team ဟုတ်ပြီဒါဆိုရင်တချောင်းလုံးကိုဆက်ကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ဒီနေ့ channel expansions မှာ channel ဆက်ပါတမိုးကြီးဝတ်တွေကိုတည်တတ်တဲ့လာလို့ဝတ်ကြအောင်ဆက်တာပြပါချောင်းနောက်ပါဆက်ဆွဲကြအောင်ဖြစ်ချာတော့ဖတ်ပြီးတော့ပြပါကျွန်တော်တို့ conjunction တစ်ခုနဲ့ second